ောင်တွင်းနော်ကျမယောက်ျားနောက်ကိုလိုက်မလို့မင်းဒုက္ခလည်းမသေးပါလားယောက်ျမနှိမ့်ဆက်လို့ထွက်ပြေးလာတယ်ကြားငစင်းနဲ့တွေ့ပြီးတော့ထောင်နဲ့တော့လည်းဆိုင်ကြီးကငငယ်ရဲရမ်းခင်တယ်လေကျွန်တော်ကုရမ်းဆယ်တန်းကြောင်းသားတွေကဆရာကြီးဝတ္ထုတွေကိုဖတ်တာဟုတ်အဲ့ဒီက driver ဖြစ်ရင်ဆရာကြီးဝတ္ထုတွေပဲရိုက်မယ်ဆိုပြီးရက်ခဲ့တော့ရက်ကူးရေးရတော့နည်းနည်းအချိန်ယူပြီးရရပါတယ်ဒီက7နှစ်ရတော့ပြန်ဆင်ပါလေဟောက်ချေအောင်အင်တိတ်အိမ်ဒီမှာလေပြန်ရိုက်ပါလေ7နှစ်ရတော့တတော်ပြန်ဆင်ပါတစ်အာပြစ်မှုကျူးလွန်ကြောင်းထင်ရှားသဖြင့်လာပင်ဆင်ပေးလိုက်တယ်စာပင်ရင်းတရေတူတာလေးတစ်ခုကိုကြည့်ကျုပ်ကမားတထောင်တကောင်ဘွားလူခင်ဗျာဆက်ဆက်စာပလင်းနဲ့မောင်ကာရက်တာကိုဒီဇက်ကကြမှာနည်းနည်းပေါ်လာအောင်လုပ်နိုင်ကြတာပါ။ဘယ်ချက်တော့ရှိပါလဲ။ဒါပေမဲ့ဇက်ရဲ့သဘောအရာကလည်းပထမကားတွေအရင်ကားတွေမှာကာရက်တာကိုပေါ်အောင်အကူတို့သိပ်မပေးခဲ့ပါဘူး။ပေးခဲ့ပါဘူး။ဒီကားကတော့ပေးပါတယ်။အကူကြီးခီးထွက်တဲ့ရက်နဲ့မတထောင်တကောင်မှလူတက်တဲ့ရက်ကတူနေသလဒီကားကိုဒီကားလက်ခံရိုက်ကူးပြတာကတော့ကျွန်တော်ကာရက်တာတွေကိုသဘောချလို့ပါဆရာကြီးဦးမင်းသိန်းကဝတ္ထုကဆိုတော့ပြောစရာမလိုဒါကကောင်းမိသားဝတ္ထုဖြစ်တယ်သူအောင်မြင်အရင်အောင်မြင်ခဲ့တဲ့ဝတ္ထုတစ်ခုလည်းဖြစ်တယ်ဒါပေမဲ့ကျွန်တော်အနေနဲ့ဒီကားကိုလက်ခံလိုက်တာကတော့ခုနကပြောသလိုကာရက်ဒီမိုးကောင်းရဲ့ကာရက်တာနဲ့ကျန်တဲ့နောက်ထပ်ကာရက်တာတစ်ခုကိုကြိုက်လို့အဲ့နှစ်ခုလုံးကိုကြိုက်တဲ့အတွက်ကြောင့်ကျွန်တော်ဒီကားကိုလက်ခံပြီးရိုက်ကူးပြတာပါဒီကားမှာကျွန်တော်ကဟိုနံပါတ်1ကကျွန်တော်ကတထေးစီဝိုင်းလုပ်တယ်အာပြီးတော့ပညာတက်တယ်ဆိုတော့စကားပြောတဲ့ပုံစံအစားအဲ့လိုပညာတက်ဖြစ်ရမယ်ပြီးတော့ဟိုအသေးဖြစ်ပြီးတော့အားလုံးနဲ့လည်းအဲ့လိုဟိုပဝန်းကျင်အတိုင်းဝိုင်းအကုန်လုံးနဲ့လည်းအဲ့လိုအဆန့်တဝင်ရှိရဆိုတဲ့အတွက်ကြောင့်ကျွန်တော်အဲ့လိုတည်ငြိမ်ရမယ်ပြီးတော့ဟိုအိုက်တင်ဆိုလဲအဲ့ကြောင့်မို့ကျွန်တော်အနေနဲ့ဟိုဟိုဒီကားထဲမှာမျက်လုံးနဲ့ပဲတိကျဆောင်တာများပါတယ်ဟိုတခြားဟာတွေသိမလို့ဘူးငြိမ်နေအိုက်တင်ကိုငြိမ်ထားတယ်အဓိကတော့ဒီမျက်လုံးပိုင်းဆိုင်ရာကိုပဲကျွန်တော်အကောင်ဆုံးဟိုလေ့ကျင့်ပြီးတော့တရုပ်ဆောင်တာပါလေ။အခိုင်ကတော့ဒီကားမှာကတော့အခိုင်ခန်းကဏ္ဍတဲ့ဆိုင်အောင်ရင်းလင်းတို့ကိုနိုင်ရို့တွေခန်းကဏ္ဍပေါ်နောက်ဟိုပါပေါ့ထွန်းလျအောင်တို့တို့တွေများပါတယ်။အခိုင်ကတော့ဒီကားမှာဘာပဲပြောဟိုခန်းလင်းနေပါတယ်။ကိုပေါဝင်တဲ့ခန်းကဏ္ဍလောက်ပဲအဖြစ်ပြီးတဲ့သဘောပါပဲ။အဲဒီကားရတော့ဟိုဝတ္ထုဇလန်းကလည်းအရင်ကောင်းတယ်။အဲနောက်ကြတော့စကားအနေနဲ့ကလည်းအရင်စိတ်ဝင်စားဖို့ကောင်းတဲ့ကားမလို့မခိုင်ပါဝင်ဖြစ်တာပါအဲဒီကားလေးကမခိုင်အမြင်နဲ့ပြောရမယ်ဆိုလို့ရှိရင်ပေါ့နော်လူငယ်ခေတ်လူငယ်တွေဆိုလို့ရှိရင်လည်းဒီဆရာကြီးမင်းသိန်းခါရဲ့ဝတ္ထုတွေမမီလိုက်တဲ့ကလေးတွေဆိုလို့ရှိရင်လူငယ်တွေဆိုလို့ရှိရင်လည်းဒီကားလေးကသူတို့တို့ကအသက်ဆန်းဖြစ်မယ်စိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်အဲနောက်ဟိုမခိုင်တို့အရွယ်ကြီးခေတ်မိခဲ့တယ်ပေါ့နော်ဒီခေတ်ကိုမိခဲ့တဲ့အရွယ်ကြီးအတွက်လည်းဒါပါပဲပြောဟိုယုံနေမတင်ပြတာလဲကြားတဲ့ကားလေးတကားဖြစ်တဲ့ကြောင့်မလို့ဟိုပါပြောကြည့်ခွင့်ရပါလို့သူတို့လည်းဟိုလာကြည့်ကြပါလို့ပေါ့နော်စိတ်ဝင်စားတဲ့လူတွေလာကြည့်စေချင်ပါတယ်အဲနောက်အဲ့လိုပြောဟိုမိန်းကလေးပြိတက်ကြီးပဲလဲမဟုတ်ဖဲနဲ့ယောက်ျားလေးပြိတက်ကောပြိတက်အရွယ်ဆုံးညကြိုက်မဲ့ကားလေးလို့မခိုင်ထင်ပါတယ်အဲရိုက်ထားလေးလည်းအခုမခိုင်ကြည့်ရတဲ့လောက်ကတော့ဟိုပါပဲပြောစိတ်ဝင်စားဖို့လဲကောင်းတယ်အဲအဲ့ကြောင့်မလို့ဟိုစိတ်ဝင်စားတဲ့လူတွေလာကြည့်ဖို့အတွက်ဖိတ်ခေါ်ချင်ပါတယ်ရှင်